So tomorrow OSM ကိုသွားမယ်ပေါ့နော် OpenStreetMap ကိုသွားမယ် www.osm.org ဆိုပြီးတော့ထည့်လိုက်မယ်ဒါဆိုလို့ရှိရင်ညီမတို့ OpenStreetMap တွေကိုရောက်သွားပြီပေါ့နော်အဲ့တော့じゃအရင်ဆုံးညီမတို့က account ဖွင့်မှာဖြစ်တဲ့အတွက်ကြောင့်မလို့ sign up button လေးကိုနှိပ်လိုက်ပါမယ်အဲ့ဆိုရင်ဒီမှာသူက email address တောင်းတယ်ပေါ့နော်ဒါဆိုရင်ကိုယ့်ရဲ့ email address လေးကိုဖြည့်လိုက်မယ်တော့ဒါလေးကို confirmation ဆိုတော့လေဒီ email address လေးပဲထည့်လိုက်မယ်ဒါကတော့ညီမတို့ user name ပေါ့နော် display name ဆိုတာညီမတို့ user name အနေနဲ့ပေါ်မဲ့နာမည်ပေါ့နော်အဲ့မှာကိုယ့်ရဲ့နာမည်လေးကိုထည့်လိုက်မယ်ပေါ့နော်တော့မအရင်ဖွင့်ထားတဲ့နဲ့ကွဲသွားအောင် GIS လေးထည့်လိုက်မယ်ပြီးလို့ရှိရင် password လေးထည့်မယ်ပေါ့နော်ပြီးရင်ညီမတို့ sign up button လေးနှိပ်လိုက်ပါမယ်ဒါဆိုရင်ညီမတို့ဒီဘက်ထဲကိုရောက်သွားပြီအဲ့တော့ဒါ contributor ပေါ့နော် contributor တန်းမှာဆိုရင်သူက country of residence ပေါ့မြန်မာနေရာလေးမိရဲ့အဲ့တော့じゃညီမတို့ကဒီမှာ rest of the world ပေါ့နော် rest of the world ကိုရွေးလိုက်မယ်ပြီးလို့ရှိရင်ဒီမှာ terms and condition တွေရှိရပေါ့နော်ပြီးလို့ရှိရင်သူကဒီမှာဗာပေးလဲဆိုရင် I have read and agree to above contributor term ဒီ term တွေအကုန်လုံး agree ဖြစ်ပါတယ်ဆိုတဲ့အကြောင်းလေးညီမတို့ click ပေးမယ်ပြီးလို့ရှိရင်ဒီမှာI have read and agreed to the term of use တွေကိုလည်းဒါ term and condition တွေကို agreement လုပ်တဲ့နေရာလေးပေါ့နော်ပြီးလို့ရှိရင်ညီမတို့ကဒီမှာဘာရှိသေးလဲဆိုရင် in addition to the above ဒါတွေပြင်မှာ I consider my contributor to be in public domain ကို contribute လုပ်တာတွေကိုသူတို့ရဲ့ domain ထဲမှာထည့်ဝင်ပြရတယ်ဆိုတဲ့သဘောမျိုးအဲ့ဒါလေးကိုလည်းညီမတို့ကclick ပေးခဲ့မယ်ပေါ့နော်ပြီးလို့ရှိရင်ညီမတို့ continue လုပ်လို့ရပြီဒါဆိုရှင်သူကညီမတို့ရဲ့ confirmation email ကိုသူက email လေးပို့တယ်ပေါ့နော်အဲ့ email လေးကနေပြီးတော့မှညီမတို့ကကိုယ့်ရဲ့ account ကိုအသက်ဝင်အောင်လုပ်အောင်ပါအဲ့တို့ကြတော့ညီမတို့ရဲ့ email ကိုသွားလိုက်မယ်ဒါဆိုရင်ဒီမှာမရောက်သေးဘူးဆိုတော့ညီမ refresh လုပ်လိုက်မယ်မရောက်သေးဘူးเนาะအဲ့ဆိုရင်ခဏလေးစောင့်ပါမယ် email လေးရလာအောင်လုပ်မယ်ပေါ့နော် email မရဘူးဆိုရင်ညီမတို့ဒီမှာif you need to resend လို့ရဆိုရင်ဒါလေးကိုနှိပ်ဆိုရင်ညီမဒါလေးတစ်ချက်ထပ်နှိပ်လိုက်မယ်အဲ့တော့သူက email address ဆို user name လေးကိုထပ်တောင်းနေပေါ့နော်အဲ့တော့ကြတော့ညီမကlogin ဝင်ခိုင်းပြီ sorry ဒီမှာရင်မဲ့သူကsorry don't have an account register now ဒါဆိုရင်login ဝင်နေစီကိုရောက်သွားတာပေါ့နော်တန်းပြီးတော့သူက email confirmation မလာတော့ဘဲနဲ့ဒီမှာပဲသူက login ဝင်နေစီကိုရောက်သွားတာဆိုတော့ခုနကညီမတို့user name လေးထည့်လိုက်တော့မယ် THANDAHDWE GIS နဲ့လောက်ထားတာပေါ့နော်ခုနက passwordအဲ့တော့ login ဝင်ကြည့်လိုက်တော့မယ်check your email ထပ်ပြောတယ်ဆိုရင်ဒီထဲရောက်လာပြီ email မရောက်ဘူးဖြစ်မဆီ email မရောက်ဘူးဖြစ်နေအဲ့တော့ဒီဘက်ကိုပြန်လာမယ် we send you a confirmation တဲ့ဒါဆိုဒီကညောemail address ကိုပြန်ထည့်ကြည့်မယ်ပေါ့နော်အဲ့ဆိုလို့ရှိရင် email address ကemail address ကိုထည့်မယ်လို့ရှိရင်မရဲ့ password ကိုထည့်ရမှာပေါ့နော်မရဲ့ password ကအဲ့တော့ညီမ login ဝင်ကြည့်လိုက်မယ်ရောက်ပြီပေါ့နော်ဒီမှာရောက်ပြီဟုတ်တယ်ဟိုအများကြီးအောင်ဖြစ်နေရပေါ့နော်ညီမမရောက်ဘူးဆိုပြီးတော့ခဏလုပ်နေတယ်တော့ဝင်လိုက်မယ်ဒီထဲဝင်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာညီမရဲ့နာမည်လေးနဲ့ဒီမှာOpenStreetMap interface တွေကိုပြန်ရောက်လာပြီပေါ့နော်အရင်တော့ကတော့ညီမတို့က
normal user အနေနဲ့ပဲအသုံးပြုခဲ့တာပေါ့နော်အခုကျတော့ညီမတို့က contributor အနေနဲ့သုံးစွဲလို့ရသွားပြီ contributor အနေနဲ့ဆိုရင်ဘာလုပ်လို့ရလဲဆိုရင်ဒီထဲမှာရှိရဲ့ပေါ့နော်ဒီ land တွေနောက်ပြီးတော့ဒီ features တွေဆိုတာကဒီတည်နေရာတွေပေါ့နော်အိမ်တွေပြီးတော့အဆောက်အဦတွေရေကန်မြစ်ချောင်းစသဖြင့်ပေါ့အဲ့ဒါတွေကိုညီမတို့ကကြိုက်တယ်လို့မျိုး edit လုပ်လို့ရတယ်ပြီးလို့ရှိရင်ညီမတို့တည်တဲ့အဆောက်အဦတွေညီမတို့နေတဲ့နေရာတွေညီမတို့အလုံးလုံးတဲ့ဒီနေရာတွေအဲ့ဒါတွေအကုန်လုံးကိုဒီ map ထဲမှာထည့်လို့ရတယ်အဲ့လိုမျိုးထည့်လိုက်ပြီဆိုလို့ရှိရင်လည်းဒီအားလုံးကပေါ့နော်ဒီ OpenStreetMap ကိုအသုံးပြုတဲ့သူတွေအားလုံးကညီမတို့ထည့်လိုက်တဲ့ features တွေအားလုံးကိုမြင်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ကြာညီမတို့က contributor အနေနဲ့စပြီးတော့အလုပ်လုပ်လို့ရပါပြီအဲ့တော့ကြတော့ရုံဆုံးညီမတို့ကဒီမှာဒီ tab လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာပါရှိမယ်ဆိုရင် my dashboard my message my profile my setting my preference ပေါ့နော်ဒီမှာဆိုရင်my message မှာ my dashboard ဆိုလို့ရှိရင်တော့ my friend and other nearby user ပေါ့နော်အဲ့ဒါကြတော့သူကကိုယ့်ရဲ့အနီးနားမှာရှိတဲ့ user တွေကိုမြင်ရမှာအဲ့ဒါဘာဖြစ်မှမြင်ရမှာလဲဆိုလို့ရှိရင်ကိုကဘယ်နားမှာရှိလဲဆိုတာကိုပြောပြမှာကိုယ့်ရဲ့အနီးနားမှာရှိတဲ့ user တွေကိုမြင်ရမှာပေါ့နော်အဲ့တော့じゃညီမတို့ကဒီမှာ profile လေးကို edit your profile လေးကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာညီမတို့ရဲ့ profile လေးကိုပြောင်းလို့ရပြီပေါ့နော်ဒီမှာဆိုလို့ရှိရင် profile description ကြတာဒါကိုပေါ့နော်အဲ့တော့ my name isညာတန်လာထွေmind training ပေါ့နော်ဒီလိုထားလိုက်မယ်ပြီးရင်ဒီမှာ image ကိုယ့်ရဲ့ image ကိုပြောင်းမယ်ပေါ့နော် image လေးထည့်မယ်အဲဆိုရင်ညီမတို့ကဒီမှာဒီထဲက my photo ဆဲမှာငါရဲ့ပုံတစ်ပုံထည့်လိုက်မယ်ပေါ့နော်ဒီမှာဘယ်ပုံရှိလဲဒီပုံလေးထားလိုက်ပါတော့ငါပုံလေးထည့်လိုက်ပြီပြီးလို့ရှိရင်ဒီမှာ home location ပေါ့နော် home location ကကြတော့ညီတို့ဒီမှာကိုယ့်ရဲ့အိမ်ကိုလက်တယူလောင်ကျူးနဲ့ရိုက်ထည့်ပြီးတော့လည်းပြလို့ရတယ်လို့ဒီမှာ map ထဲမှာလည်းရှာပေးလို့ရတယ်ပေါ့နော်အဲ့တော့ညီမ map ထဲမှာပဲရှာကြည့်လိုက်မယ်အဲ့တော့ညီမတို့မရဲ့အိမ်ကလေးကိုတွားကြည့်လိုက်မယ်ဆိုတော့ညီမရဲ့အိမ်ကညာလေးမှာရှိရယ်မရဲ့အိမ်ကဒီနားလေးမှာရှိရယ်ပေါ့နော်ဒါညီမနေရာလေးအဲ့တော့ကြတော့ညီမကဒီနေရာလေးကိုဒီနေရာလေးကိုနေရာချလိုက်မယ်ပြီးလို့ရှိရင်ညီမက update profile လို့ပြောလိုက်မယ်ဒါဆိုလို့ရှိရင် profile update ဖြစ်ပြီ line မကောင်းတော့ဒီနေ့ကြားနေရ email confirmation လုပ်တော့လဲကြားလို့ခဏလုပ်လိုက်ရတယ် line မကောင်းတော့နည်းနည်းတော့စောင့်ရတာပေါ့နော်ကိုယ့်ရဲ့ location ကိုသူ့ရဲ့ server မှာတွားပြီးတော့ update လုပ်နေရဆိုလေဒါဆိုလို့ရှိရင် profile က update ဖြစ်သွားပြီ profile update အဲဒီမှာညီမပုံလေးနဲ့ဖြစ်သွားပြီပေါ့နော်ဒါဆိုလို့ရှိရင်ညီမတို့ရဲ့ nearby location ကိုကြည့်လို့ရပြီအဲ့တော့ကြတော့ဘယ်နာသွားကြည့်မလဲဆိုလို့ရှိရင်ညီမတို့ my dashboard ထဲကိုပြန်သွားမယ်ဒါဆိုလို့ရှိရင်ဒီမှာပေါ်လာပြီဒီမှာဒါညီမရဲ့ profile လေးကတပုံလေးနဲ့ဖြစ်သွားပြီ update ဖြစ်သွားပြီပေါ့နော်ဒီမှာဆိုလို့ရှိရင်ညီမရဲ့အနီးနားမှာရှိတဲ့သူတွေပေါ့နော်ဒါဆိုဒီမှာကြာလာပြီဒီမှာ OpenStreetMap ထဲမှာပေါ့နော်ဒီတခြား contributor တွေအများကြီးပဲဒီမှာမြေပုံထဲမှာတော့ကြည့်လို့ရတယ်ပေါ့နော်ဒီမြေပုံထဲမှာကြည့်လို့ရတယ် sorry ဒါလေးကိုပေါ့တင်ဒီမှာညီမရဲ့အနီးနားမှာရှိတဲ့လူတွေပေါ့ဒါဆိုရင်ဘယ်သူလဲဖွင့်ကြည့်လို့ရဒါညီမပဲပေါ့နော်ဒါညီမအရင်တော့လုပ်ခဲ့တဲ့ညီမရဲ့တခြား account တစ်ခုဒါအခုညီမဖွင့်ထားတဲ့ account ဒီမှာဆိုရင်ဒါကဒီမှာဆိုရင်ထက်အားကဆိုးတဲ့ဒီမှာဆိုလို့ရှိရင်ဒီမှာဖြိုးစာနေထွန်းတယ်နော်ဒီမှာအဲ့လိုမျိုးပဲကိုယ့်ရဲ့အနီးနားမှာရှိရဲ့ user တွေကိုတွားပြီးတော့ဒီမှာဆိုရင်ချမ်းမြဆိုးကိုချမ်းမြဆိုးဒီမှာဆိုရင်ကြည့်လို့ရတယ်ပေါ့နော်ဒီမှာဆိုရင်မဖြိုးစာနေထွန်းဒါဆိုရင်အဲ့လိုမျိုးကိုယ့်ရဲ့အနီးနားမှာရှိရဲ့ contributor တွေကိုကြည့်လို့ရတယ်ဒါဆိုတူလဲထွန်းမင်းဦး mm နဲ့ဒါဆိုရင်ခိုင်မင်းနဲ့နော်ဒါဆိုလို့ရှိရင်ဒါပါလေ focus 2019နဲ့အဲ့လိုမျိုးဒါကိုယ့်ရဲ့အနီးနားမှာရှိရဲ့ map တွေ contributor တွေကိုကြည့်လို့ရသွားပြီပေါ့နော်ဒါဆိုရင်ငါတို့ရဲ့ profile လေး update ဖြစ်သွားပြီဒီမှာဆိုအများကြီးပဲရှိကိုယ့်ရဲ့အနီးနားမှာနော်ဒါဆိုလို့ရှိရင်ညီမတို့ message လေးကိုကြည့်ကြအောင် message လေးမှာဆိုလို့ရှိရင်ညီမတို့ကဘာမှမရှိသေးဘူးပေါ့နော်တကယ်လို့ OpenStreetMap ကပဲဖြစ်ဖြစ်တ
တခြားပဲဖြစ်ဖြစ်ကိုစီကို message လာမယ်ဆိုလို့ရှိရင်ဒီ inbox ထဲရောက်မှာပေါ့နော်ကိုကပို့တယ်ဆိုလို့ရှိရင်တော့ outbox ထဲရောက်မှာပေါ့အဲ့တော့ကြတော့ညီမတို့လောဆယ်ဒါအကောင့်တွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာတော့ဘာမှမရှိသေးဘူးပြီးတော့ဒီမှာ my profile ကတော့နိုင်ရတော်တော်မကောင်းဘူးစောင့်ရတယ်ပေါ့နော်my profile ကိုကြည့်လိုက်မယ် my profile မှာဆိုလို့ရှိရင်ဒီမှာကျွန်တော်တို့ခုနဓာတ်ပုံလေးပြောင်းထားတော့ဓာတ်ပုံလေးနဲ့ပေါ့နော်ကိုနာမည်လေးနဲ့ဒီမှာ my edit မှာကကျွန်တော်တို့ဘာမှ edit မလုပ်ရသေးဘူးလေကျွန်တော်တို့သူ့ထဲမှာရှိနေတဲ့ land တွေသူ့ထဲမှာရှိတဲ့မြစ်တွေချောင်းတွေအဆောက်အဦတွေနောက်ပြီးတော့ရုံးခန်းတွေနောက်ပြီးတော့shopping mall သူ့ထဲမှာရှိရဲ့အဆောက်အဦတွေသူ့ထဲမှာရှိရဲ့line တွေသူ့ထဲမှာရှိရဲ့မြစ်တွေချောင်းတွေလမ်းတွေသူထဲမှာရှိတဲ့အဆောက်အဦတွေအဲ့ဒါတွေကိုဒီမှာက edit လုပ်ထားတယ် edit လုပ်တယ်ဆိုလို့ရှိရင်နောက်ပြီးတော့နောက်ထပ်အသစ်ပေါ့နော်နောက်ထပ်ဗါတဲ့အဆောက်အဦအသစ်တွေလမ်းအသစ်တွေအဲ့လိုမျိုးညီမထပ်ထည့်တယ်ပေါ့နော်ရေကန်တို့နောက်ပြီးတော့ပန်းချမ်းတို့စသဖြင့်ညီမထပ်ထည့်တယ်ဆိုလို့ရှိရင်ဒီ my edit ဆိုတဲ့တက်လေးထဲမှာဝင်သွားမယ်ဒီဇာတ်ထဲမှာသူက list လေးနဲ့ပေါ်နေမယ်ပေါ့နော်အခုကတော့ဘာမှမရှိသေးဘူးအသစ်ဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်အဲ့တော့ညီမတို့my profile နဲ့ကိုသွားနေတာဒီမှာလည်း my trace ဆိုလို့ရှိရင်လည်းညီမတို့ဒီ GPS tracing တွေထည့်ထားလို့ရှိရင်ဒီမှာ number လေးတွေနဲ့တက်ပြီးတော့ပေါ်နေမှာပေါ့နော်အဲ့ဒါကတော့my profile ပေါ့နော်အဲ့တော့ကြတော့အခု my setting မှာကြတော့ညီမတို့ကဘာတွေပြောင်းလို့ရလဲဆိုလို့ရှိရင်ပေါ့နော် display name ပြောင်းရင်ပြောင်းလို့ရတယ်ဒီမှာ current email address ကတော့ထားပေါ့နော် email address အသစ်ပြောင်းခြင်းပြောင်းလို့ရတယ် password တွေအသစ်ပြောင်းခြင်းပြောင်းလို့ရတယ်ပေါ့နော်ဒီနေရာဒီ tab ကလေးကတော့နောက်ပြီးတော့ကြတော့ဒီမှာ my preference ကတော့ဒီမှာ prefer editor ကတော့ default currently id နဲ့ပဲပေးထားတယ်ပြီးတော့ကြတော့ language ကလည်း English နဲ့ပဲပေါ့နော်ဒီမှာမှပြောင်းချင်လို့ရှိရင် edit preference ကိုပြောင်းလို့ရတယ်ဒီမှာဆိုလို့ရှိရင်မှာပေါ့နော်၃မျိုးရှိရပေါ့နော်ဒီမှာ ID in browser editor ရှိရ remote control ရှိရပေါ့နော်အဲ့တော့ညီမတို့လောလောဆယ်တော့ default နဲ့ပဲညီမတို့က editor type ကိုထားအောင်မယ်ပြီးလို့ရှိရင်ဒီမှာ English စာနဲ့ပဲပေါ့နော်ညီမတို့ language ကဒီတိုင်းလေးပဲညီမတို့ထားအောင်မယ်ပေါ့နော်အဲ့တော့ကြတော့ update လုပ်လိုက်လည်းရတယ်ဒီတိုင်း cancel လုပ်လိုက်လည်းရတယ်ပေါ့နော်အဲ့တော့ကြတော့ညီမဒီထဲကိုပြန်ဝင်လိုက်ပါမယ်ဒါဆိုလို့ရှိရင်ညီမတို့အခုစပြီးတော့ contributor အနေနဲ့စပြီးတော့အလုပ်လုပ်လို့ရပြီပေါ့နော်ညီမတို့ခဏရောက်နေရလဲဆိုတော့ဒီမှာဆိုလို့ရှိရင်ညီမတို့ဒီမှာ edit လေးရင်းလာပြီပေါ့နော်အရင်တော့ဆိုလို့ရှိရင်ညီမတို့normal user အနေနဲ့အလုပ်လုပ်တော့ဆိုလို့ရှိရင်ဒီ edit ဘားလေးက main နေရလေလုံးမလုပ်ဘူးအခုကြတော့ညီမတို့ကဒီမှာဒါညီမတို့ရဲ့ဒီကိုယ့်ရဲ့နေပဲပေါ့နော်ကိုနားလေးရောက်လာပြီဆိုလို့ရှိရင်တော့သူက edit စပြီးတော့edit လုပ်လို့ရပြီပေါ့နော်ညီမတို့အခုကကြတော့ contributor အနေနဲ့ညီမတို့အရင်တုန်းကကြတော့ normal user အနေနဲ့အသုံးပြုတော့ကဒီ edit လေးက main နေတာပေါ့နော်အဲ့တော့ကြတော့ညီမတို့အခုကကြတော့ contributor အနေနဲ့အလုပ်လုပ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ညီမတို့ edit လေးကဒီမှာစပြီး edit လုပ်လို့ရတဲ့အနေထားဆိုလို့ရှိရင်လင်းလာပြီအဲ့တော့မှဒီကနေစပြီးတော့မှခုနကတော့ညီမတို့၃မျိုးမှာပေါ်ကပေါ့နော် ID နဲ့ပဲ edit လုပ်တာကိုရွေးထားခဲ့တာပေါ့နော်အဲ့တော့ကြတော့လောဆယ်တော့ဒီ edit လေးနဲ့ပဲညီမတို့တွားကြည့်အောင်မယ်ပေါ့နော်အဲ့တော့ဒါ editor ကိုစပို့ခြင်းမှာမြင်တဲ့ဟာ editor ကိုစပြီးတော့ welcome to ID OpenStreetMap editor ကနေစပြီးတော့ welcome လုပ်တယ်ပေါ့နော်ဒီ editor လေးကိုစပြီးတော့ရောက်ပြီဆိုရင်အဲ့တော့ညီမတို့စပြီး edit လုပ်မယ်ဆိုလို့ရှိရင် edit now ဆိုပြီးတော့မှဒီထဲကိုရောက်လာမှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဒီနေ့ညီမပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့လောက်ပါပဲရှင်အဆုံးထိကြည့်ရှုပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်နောက်တစ်ပတ်ကျရင်လည်း OpenStreetMap ID editor လေးထဲမှာဘယ်လိုမျိုး features တွေကို edit လုပ်ကြမလဲဆိုတဲ့အကြောင်းအရာလေးကိုပြပြရင်းနဲ့ပြန်လာခဲ့ပါဦးမယ်အားလုံးပဲကျမပေးခင်ကြပါစေဗမ်းမေးပါရှင်